Hello, အားလုံးပဲမင်္ဂလာပါ။အမတ်ကနေမှပြန်လဲကြိုဆိုပါရစေ။ဒီနေ့ပြပြသွားမယ်အကြောင်းအရာလေးကတော့ Macbook မှာ app တွေကိုဘယ်လို install လုပ်မလဲဆိုတဲ့ဟာလေးပဲဖြစ်ပါတယ်။ Mac OS မှာက Windows 8 Drive တပန်းတာဝါကြတော့ app ရနေမှထုတ်ထားတဲ့ App Store ဆိုတဲ့ဟာရှိပါတယ်။ App Store ကနေလို့ App Store ကနေကပဲဖုန်းလေးလိုမျိုးချက်ချင်းဒေါင်းလုဒ်ဆိုရင်မှချက်ချင်းအသုံးပြုလို့ရပါတယ်။ App Store ကိုဝင်ကြည့်ပါမယ်။ဒါဆိုရင်ဒါကတော့ App Store ပါ။ App Store ရောက်ပြီဆိုရင်ဒီအဆက်ပါမှာကိုလိုချင်တဲ့အနာမည်ကိုရိုက်ရှာလို့ရပါတယ်။အစတူမာကဒီမှာမန်အတွက်ဆိုရင်ဒီမှာမန်အဆူမှာတသက်ရှိပါတယ်။ iPhone နဲ့ iPad အတွက်အဆူမှာလည်းတသက်ရှိပါတယ်။ခုနောက်ပိုင်းအပယ်ရထုတ်တဲ့ M1 ချစ်နဲ့သူ့နောက်ပိုင်း M2 ချစ်တိမှာကြတော့ဖုန်းမှာ iPhone နဲ့ iPad မှာထုတ်တဲ့ဒီ application တွေကိုလည်း download ဆိုရင်မှအသုံးပြုလို့ရပါတယ်။ခုဒီအဆက်ဘာလို့တွိုင်းမှာကိုတောင်းချင်တဲ့နာမည်ကိုရေးပေးရပါမယ်။ကိုကအမကား VPN လိုချင်တာကြောင့်မို့ VPN လိုရိုက်ရှာလိုက်ပါမယ်။ဒါဆိုရင် VPN နေကြလာခဲ့ပါပြီ။တယောက်မှဆိုရင်ပဲအများကြီးပဲရှိပါတယ် VPN နေကဒီကတားဖို့ဆိုတဲ့ VPN လေးကိုဒေါင်းလုဒ်ဆွဲပါမယ်။ဒေါင်းလုဒ်ဆွဲဖို့အတွက်ဒီ BR ကတ်ဆိုတဲ့ဟာလိုနေပေးပါ။ပြီးသွားဆိုရင် install ဆိုတဲ့ဟာလေးကိုပြန်နေပေးပါ။အပဲ ID တောင်းပါတယ်အပဲ ID တောင်းပြီဆိုရင်ကိုယ့်ရဲ့ fingerprint ဖြင့်လုံမှာအပဲ ID ကိုဖွင့်ပေးပါဒီမျိုးအပဲ ID ရသွားပြီဆိုတော့ဒီမှာစာရင်မှာ download လုပ်နေပါပြီဒီအလုံးလေးပြီးအောင်ရောက်သွားပြီဆိုရင် app က install လုပ်လို့ပြီးသွားပါပြီဒီကနေထွက်မှာတပ်ပတ်ဆွဲတဲ့ဝင်မှာကြည့်ပါမယ်ဒီမှာဆိုရင်တပ်ဖို့ဆိုတဲ့ VPN လေးကရောက်ခဲ့ပါပြီ။ဒါကတော့ App Store နေမှာ download ဆွဲရနေပါ။ App Store မှာ download ဆွဲလို့မရတဲ့ app တွေကို download ဆွဲပြမှာပါ။မျိုးဟိုင်လဲဆိုရင်တော့ zoom ဆိုတဲ့အဲ့လိုမျိုးပါ။ zoom လို့ရချလိုက်ပါမယ်။ဒီမှာဆိုရင် zoom ဆိုတဲ့ application မရှိပါဘူး။ဒီမှာမရှိဘူးဆိုတော့တခြားနေရာနေမှာတော်ဆွဲရမှာပါ။ download တော်ဆွဲဖို့အတွက်ဒီက Safari ထဲဝင်လိုက်ပါ။ပြီးသွားပြီဆိုရင်ဒီနေရာမှာ zoom download ဆိုရင်မှရပေးပါပြီးသွားပြီဆိုရင်ဒီအပေါ်က download center zoom ဆိုတဲ့ထည့်ဝင်ပေးပါဒီလိုရောက်ပြီဆိုရင်ဒီအောက်ကမအတွက်ဆိုမှရှိပါတယ်ဒီအမအတွက်ဆိုရဲဒီဟာဒေါင်းလုဒ်လေးကိုနှိပ်ပေးပါဒီအပေါ်မှာဒေါင်းလုဒ်ဆက်ဆွဲနေပါပြီဒေါင်းလုဒ်ဆွဲပြီးသွားပြီဆိုရင်ဒီဟာဖိုင်နယ်လေးကိုတော့ပါမယ်အဲ့ဒီအမဒီဟာဒေါင်းလုဒ်လေးကိုတော့ပါမယ်ဒီမှာ zoom.pkg ဆိုတဲ့ဖိုင်လေးရှိပါတယ်ဒါကိုကလင်းတစ်ချက်နှိပ်လိုက်ပါဒီက continue နှိပ်ပြီးပါပြီးသွားပြီဆိုရင်ဒီက insert ဆိုတဲ့ဟာလေးကိုနှိပ်ပါဒီမှာ password ရိုက်ပေးရပါမယ်ပြောရစနော် crop ပေးလိုက်ပါဒါဆိုရင်ဒီဟာ zoom app ကလေးရခဲ့ပါပြီဒီမှာ sign ဝင်မှာကိုယ့်ရဲ့ zoom account ရှိရဲ့ account တွေကိုဝင်မှာတုံးလို့ရပါပြီThank you.